ပါမင်းပါပါဆရာမဒီမှာတို့ဒီနေ့ဆွေးနွေးမဲ့သင်ခန်းစာကတော့ဒီမှာနိုင်ငံစီးပွားကုထုပ်လုပ်ငန်းများမှတတူတွင်းထွက်များပဲဖြစ်ပါတယ်ဒီမှာနိုင်ငံသည်တွင်းထွက်ပစ္စည်းအသင်းနဲ့ကြော်ရတဲ့နိုင်ငံဖြစ်လို့နိုင်ငံဤကုထုပ်လုပ်ငန်းများအတွက်အဖက်ဖက်မှတိုးတက်လျက်ရှိနေပါတယ်ဆရာမတွင်းထွက်ဆိုတာဘာကိုခေါ်ပါသလဲဘလို့အရာတွေကတွင်းထွက်တွေပါလဲဆရာမတွင်းထွက်ဆိုတာကြောင်များတွင်တွေ့ရတဲ့ dressing drop ပေါင်းအစုအစည်းလေးတွေဖြစ်ပြီးပုံဆောင်ခဲများအနေနဲ့လည်းပဲရှိနေတတ်ပါတယ်ကမ္ဘာမြေတို့ပေါ်ရလာမှာရှိနေတဲ့ကြောက်များဖြစ်တဲ့မိသင်းကြောက်အနေကြောက်နဲ့သင်ပြကြောက်တွေမှာတွင်းထွက်ပစ္စည်းပါဝင်မှုဟာမတူညီကြဘူးကွမိသင်းကြောက်မှာကျေးနီခနောက်စိမ်ငွေခဲသွတ်ခဲမဖြူနဲ့အဖြိုင်နဲ့အနေကြောက်မှာရေနဲ့သဘောဝတ်ငွေနဲ့ကြောက်ပြီးသွေးအသွင်ပြောင်းကြောက်မှာအဖိုးတန်ရတနာများစတဲ့တွင်းထွက်တွေကိုတွေ့နိုင်တယ်မြန်မာနိုင်ငံကိုဘူမိနေသားနဲ့မြမလာတည်ရင်အရာအပိုင်းကြီးလေးပိုင်းပိုင်းထားတယ်ဆိုတာကိုလောမာရဲ့သင်ခန်းစာမှာမင်းတို့တွေလေ့လာသိရှိခဲ့ပြီးဖြစ်ပါတယ်။အဲ့ဒီအပိုင်းကြီးလေးပိုင်းထဲမှာမှတက်တန်းအရင်ဆုံးအရှိတ်ဘက်ကုန်ပြေဒေသမှာတက်တူရိုင်းနဲ့တက်တူမဟုတ်သောတွင်းထွက်များတက်တန်းအမှုဆုံးဖြစ်တဲ့အလယ်ပိုင်းခြံဝန်းဒေသနဲ့ရခိုင်ကမ်းမြောင်ဒေသမှာအားဖြင့်လောက်စားများဖြစ်သည့်ရေနံတဘာဝတက်ငွေနဲ့ကြောင်မီသွေးတက်တန်းအလယ်လက်ဖြစ်တဲ့နောက်ဖက်တောင်တန်းဒေသမှာတက်တူရိုင်းအနေငယ်နဲ့တက်တူမဟုတ်သောလှဆေကြောင်နဲ့ကြောင်မီသွေးတို့ကိုတွေ့ရပါတယ်။တွင်းထွက်ပစ္စည်းတိုက်တွေကိုမြန်မာနိုင်ငံအနှံ့အပြားမှာအမျိုးမဲအတန်ငယ်အစုံနဲ့တွေ့ရပြီမဲ့လည်းပဲတွင်းထွက်ပစ္စည်းတိုက်ရဲ့ပမာဏနဲ့တည်နေရအရာအချို့ကိုပဲစီးပွားအဖြစ်ထုတ်လုပ်နိုင်ပါသေးတယ်အခုစမတို့မြန်မာနိုင်ငံမှာတွေ့ရတဲ့တွင်းထွက်တွေကိုတတုတွင်းထွက်များနဲ့တတုမုတ်တွင်းထွက်များဟူ၍နှစ်မျိုးခွဲခြားလေ့လာနိုင်တယ်တတုတွင်းထွက်များမှာတန်တတုရိုင်းနဲ့တန်ဆက်တတုများတတုနိုင်ငံပါသောတွင်းထွက်များတန်မနွယ်ခေါ်တန်မဲ့တတုများအဖိုးနံတတုများတို့ပါဝင်ကြတယ်တန်တတုရိုင်းကတန်စင်းရရှိပြီးအဲ့တန်စင်းကိုတတုဇံများနဲ့ရောဆက်ကြချက်တော့အခါရောဆက်တဲ့တတုဇံများအလိုက်တန်မိအမျိုးမျိုးကိုညာရှိတယ်။တန်နဲ့ရောဆက်တဲ့တတုဇံတွေကတော့မန်ဂနီ၊နီဂယ်၊ခရိုမီယံအဖြိုင်နဲ့နဲ့ကိုဘောတို့ပဲဖြစ်ကြတယ်။တန်တတုရိုင်းတွေကိုဘယ်နေရာမှာတွေ့နိုင်ပါသေးဆရာမ။ဟုတ်ပါပြီ။တန်တတုရိုင်းတွေကိုမြန်မာနိုင်ငံနေရာအနှံ့ကျမှတွေ့ရပြီမဲ့လည်းပဲအမျိုးအစားကောင်းပြီးစီးပွားဖြစ်ထလုံနိုင်တဲ့တန်တတုရိုင်းကတော့အနည်းငယ်လောက်ပဲတွေ့ရသေးတယ်။ထင်ရှားတဲ့တန်တတုတိုက်တွေကတော့ပင်ပတ်တတူတိုက်သည်ရှမ်းပြည်နယ်တောင်ပိုင်းတောင်ကြီးမြို့ဤအရှိတ်ဘက်ဟိုဘုံမြို့အနီးမှာတည်ရှိပြီးဟိမတိုက်တန်ရိုင်းတိုက်တွေဖြစ်တယ်။ကြာလို့ရင်နဲ့အင်းရိုက်တတတူတိုက်များတော့မိုင်းတိုက်ဒေသကြီးပြင်ဦးလင်မြို့နယ်အတွင်းမှာတည်ရှိပြီးတွေ့ရှိရသောတန်ရိုင်းတွေကတော့လီမိုနိုင်းနဲ့ဟိမတိုက်တန်ရိုင်းတွေပဲဖြစ်ပါတယ်။တန်ရိုင်းတွေ့ရှိရအခြားဒေသတွေလည်းရှိပါသေးတယ်။ဒါတွေကတော့တင်တိုင်းတိုင်းဒေသကြီးမုံပြေမြို့နယ်ခိုကျွန်းနဲ့မပုတေကျွန်းလောင်းလုံမြို့နယ်ရှိခမောင်းတောင်ရှမ်းပြည်နယ်မြောက်ပိုင်းနောက်ချုံမြို့နယ်ရှိနောင်သာကောနှင့်ပေါ်လိုက်ဒေသဘိုးနိုင်ဒေသကြီးကြောက်ကြီးမြို့နယ်ရှိတန်တောင်နှင့်ပဲပဲကိုဒေသမိုင်းတိုင်းဒေသကြီးတပိတ်ချင်းမြို့နယ်ရှိတွင်းငယ်ဒေသတို့ပဲဖြစ်ပါတယ်။တတုဆက်တွေကိုအသုံးပြုတဲ့နေရာတွေကိုဆင်မပထမဆုံးရှင်းပြပေးပါမယ်။တတုဆက်များကိုတပ်မဏိပုဒ်ရာတွေရောဆက်အသုံးပြုသားမကအခြားနေရာတွေမှာလည်းပဲအသုံးပြုသေးတယ်။မန်ဂနီကိုဘက်တရီအယောင်တင်ဆေးနှင့်ဖန်ပန်လုပ်ငန်းများနီကယ်ကိုလေရင်ကစက်ပစ္စည်းခိုင်မာစေရန်ပုတ်တိုက်စားခြင်းနဲ့တကိတက်ခြင်းတို့ကိုကာကွယ်ရန်နှင့်အပူစိမ်ပြောင်းလဲမှုကိုခံနိုင်ရရှိရန်ခရိုမီယံကိုစက်ပစ္စည်းများလေရင်များစစ်သည်မော်စသည့်တို့အတွက်တပ်မဏိပြုတ်ရာမှာခိုင်မာစေရန်နှင့်တန်ခြင်းမတက်စေရန်အဖြိုင်နက်ကိုတပ်မဏိအပြင်ဓမ္မီဖန်သည့်အတွင်ရှိတတူမြင်များရေဒီယိုပြောင်းချောင်းများပြုလုပ်ရန်ကိုဘော့ကိုတော့ဓမ္မန်ရရမှာလည်းပဲအသုံးပြုပါသေးတယ်။တစက်တူများကိုစီးပွားဖြစ်ထွန်းနိုင်ခြင်းတော့မရှိသေးပါဘူး။တသတ္တုတွေးရှိရဒေတာတွေကိုဆက်လက်ပြီးတော့မှရှင်းပြပေးပါမယ်။တသတ္တုများတွေးရှိရဒေတာကိုပြောမယ်ဆိုရင်မန်ဂနီကိုမင်းတိုင်းဒေတာကြီးမိုးကုံမြို့နယ်ဒေအိုဒေတာတပိတ်ချင်းမြို့နယ်တကောင်းတောင်တင်တိုင်းတိုင်းဒေတာကြီးကျိုးစုမြို့နယ်ကတန်ကျွန်းရှမ်းပြည်နယ်တောင်ပိုင်းဟိုပုံးမြို့နယ်အနီးတစ်ဝိုက်ဒေတာတွေမှာတွေးရှိရပါတယ်။နီကယ်ကိုတော့ချင်းပြည်နယ်တိတိမ်မြို့နယ်ရှိမွေးတောင်ဒေတာမင်းတိုင်းဒေတာကြီးတပိတ်ချင်းမြို့နယ်ရှိတကောင်းတောင်ဒေတာနဲ့ကချင်ပြည်နယ်ကာပိုင်းမြို့နယ်အတွင်းမှာလည်းပဲတွေးရှိရပါတယ်။ခရိုမိုက်ကိုချင်းပြည်နယ်တီတိမ်မြို့နယ်ရှိမွေးတောင်ဒေသမင်းတိုင်းဒေသကြီးတပိတ်ချင်းမြို့နယ်ရှိတကောင်းတောင်ဒေသနဲ့ကိုဖော့ကိုတော့ဗော်ရင်းတတုတို့မှတွေ့ရှိရပါတယ်။ခုဆက်လက်ပြီးတတုနဲ့ငယ်ပါသောတွေ့ထက်ဖြစ်တဲ့ခနောက်စင်းကြောင့်ကိုဆက်လက်ဆွေးနွေးကြရအောင်။ခနောက်စင်းကိုဗမာအုံပြုပြီးပေးနေရတွေကရရှိနိုင်ပါတယ်ဆရာမ။ဟုတ်ပါပြီ။ခနောက်စင်းအုံပြုမဲ့နေရာတွေကတော့ပိုင်လုံးများ၊ညှက်စစ်ကြိုးကားများ၊ကြီးစံထိပ်ပူး၊စနက်တံများပြုလုပ်ရမှာခိုင်မာတောင်နှင်းစီရန်ဘက်ထရီများ၊သုတ်ဆေးများ၊ခဲစလုံးများ၊ခရီးဆက်လုပ်ငန်းများမှာလည်းပဲခဲနဲ့ရောဆက်အသုံးပြုနိုင်တယ်။မ
မနိုင်ငံတွေကနောက်စိန်ကိုအရှိတ်ကုံမြင့်ဒေသတွေနေရာအနှံတွေ့ရှိရပါတယ်။နောက်စိန်တွေ့ရှိရဒေသတွေကိုဆက်လက်ပြီးတော့မှရှင်းပြပေးပါမယ်။နောက်ဆိုင်ကိုကရင်ပြည်နယ်ကျိုင်းစိတ်ကြီးမြို့နယ်ရှိတပြူတတူတွင်မိတိလာခရိုင်သာစီအရှိဘက်ရှိလဲပြင်းတတူတွင်ကရားပြည်နယ်လွိုက်ကော်မြို့မြောက်ဘက်ရှိပိန့်ချင်းနှင့်ကုန်းစုတတူတွင်ရှမ်းပြည်နယ်တောင်ပိုင်းပင်တရမြို့နယ်ရှိမဲနယ်တောင်မွန်ပြည်နယ်ပေါင်မြို့နယ်ရှိကာတိုင်းနှင့်စင်ညိုက်တတူတွင်မော်လမြိုင်မြို့တောင်ဘက်လက်တောင်အရှိဘက်ရှိလက်ဆန်းတတူတွင်တို့မှာတူဖော်ရရှိသလိုတင်တိုင်းတိုင်းဒေသကြီးမှာရှိနေသောခဲမဖြူနှင့်အဖျိုင်းနှင့်တွေ့ရဒေသမှာလည်းပဲတွေ့ရှိနိုင်တယ်ရှမ်းပြည်နယ်မြောက်ပိုင်းဘော်တွင်းနှင့်ရှမ်းပြည်နယ်အရှိပိုင်းတို့မှာလည်းပဲတွေ့ရှိရသေးတယ်နောက်ဆက်တဲ့လုံးတဲ့တတူတွေကတော့ပိန့်ချင်းနေကုန်းစုတတူတွင်နတ်ဆန်းတတူတွင်တို့ပဲဖြစ်ပါတယ်။စမားတို့ဆက်လက်ပြီးတမ်မနွယ်ခေါ်တမ်မတတူကြောင့်များကိုဆက်လက်ပြီးဆွေးနွေးကြရအောင်။ဆရာမတမ်မတတူတွေမှာဘာတွေပါပါတယ်ဘယ်လိုနေရာမှာသုံးရဲဆိုတာကိုလည်းအပြည့်အစုံဆရာမ။ဟုတ်ပါပြီ။တမ်မနွယ်ခေါ်တမ်မတတူတွေမှာဈေးနီခဲသွွတ်နေခဲမဲ့ပြူတို့ပါဝင်ပါတယ်။ဈေးနီကိုညှက်စစ်ပစ္စည်းများတင်မော်မော်တော်ကားစသည့်ရေလုံငန်းများခဲကိုရက်စစ်ပစ္စည်းလုပ်ငန်း၊ဂရေဆက်လုပ်ငန်းနဲ့စစ်လက်နက်၊ဓာတ်မှန်ခဲစလုံး၊သူကိုတော့မော်တော်ကားပစ္စည်းများနဲ့အခြားပစ္စည်းများ၊တုပ်ဆေးများ၊စေဝါများနဲ့ဘက်ထရီများအပြင်တန်နဲ့တန်မဏိ၊တန်ကြီးမတက်စင်ရန်အသုံးသလိုခဲမဖြူကိုတော့စီသူဘူးလုပ်ငန်းများအတွက်တန်ဖြူများပြုလုပ်ရာမှာအသုံးပြုပြီးတတုဆက်အဖြစ်၎င်း၊ဂရေဆက်ရတွင်၎င်းအသုံးပြုသေးတယ်။တမ်မတတုတွေတွေ့ရှိရဒေသနဲ့တတုတနေကိုလေ့လာကြည့်ရအောင်။ဈေးနီကိုစကိုင်းတိုင်းဒေသကြီးစားလင်းကြီးမြို့နယ်ရှိအရှိတ်ဘက်ကုန်းမြေဒေသနေရာအနှံ့ကချင်ပြည်နယ်မြကြီးနားမြို့နယ်ရှိပထမမြကျင်းအနီးမန္တလေးတိုင်းဒေသကြီးကြောက်စင်မြို့နယ်စားလင်းကြီးမြို့နယ်ရှိကျေးစင်နှင့်စပယ်တောင်တပ္ပတောင်းလုံးမှာတွေ့ရှိရသလိုရှမ်းပြည်နယ်မြောက်ပိုင်းဗော်ရဲတပ်တုတွေမှာလည်းပဲတွေ့ရှိရပါတယ်ခဲနဲ့တို့ကိုတော့ရှမ်းပြည်နယ်မြောက်ပိုင်းနမ်မတူမြို့နယ်ဗော်ရဲတပ်တုတွင်နောင်ဆိုမြို့နယ်ရေနာတကြီးတပ်တုတွင်ရှမ်းပြည်နယ်တောင်မကလောင်းမြို့နယ်ဗော်ဆိုင်တပ်တုတို့မှာတွေ့ရှိရပါတယ်ခဲမြူနယ်ဖြိုင်းနယ်ကိုကရားပြည်နယ်ဖားသောမြို့နယ်ရှိမော်ချီတပ်တူတွင်တင်တိုင်းတိုင်းဒေသကြီးတပွဲမြို့နယ်ရှိဟိန်တာကြောက်မဲတောင်ဟာမင်းတပ်တူတွင်ရေဖြူမြို့နယ်ရှိကမ်ပေါတပ်တူတို့မှာဒူးဖော်ရရှိပါသည်တင်တိုင်းတိုင်းဒေသကြီးဧကနိဖောင်တော်မဲခဲပကာယီမလီဝွန်ကတန်ကျွန်းကံမော်ကျွန်းနှင့်လမ်းပြီးတို့မှာလည်းပဲခဲမြူနယ်ဖြိုင်းနယ်ကိုတွေ့ရှိရသလိုမွန်ပြည်နယ်ရေမြို့နယ်တန်ဖြူစရဲမြို့နယ်နှင့်ပေါင်မြို့နယ်တို့ရှိတပ်တူတွင်ငယ်တို့မှာလည်းပဲတွေ့ရှိရပါသည်မင်းတိုင်းသားကြီးပြမနာမြို့နယ်ရှိအရှိတ်ဘက်ကုန်းပြည်အနောက်ဘက်ဆုံးရှိပြင်ကျဲဗတက်ချောင်းပိန်နယ်တိုက်မှန်ပြောက်တာတရုတ်တို့မှလည်းပဲတွေ့ရှိနိုင်ပါတယ်။အရေးပါတဲ့ခမ်းဖြူခဲတဲ့တရုတ်တွေကတော့ဖားဆောင်မြို့နယ်ရှိမော်ချီတပ်တူတွင်ဒဝဲမြို့နယ်ရှိဟိန်တာကြောက်မဲတောင်ဟာမင်းတပ်တူတွင်နဲ့ရေချူမြို့နယ်ရှိကံပေါက်တပ်တူတို့ပဲဖြစ်ပါတယ်။အခုဆိုလို့ရှိရင်တင်းတိုင်းကဲဦးနဲ့တခြားမြများနယ်ပို့ချရာဒေသများနဲ့ပင်လယ်ကြီးတခြားမှလည်းပဲဆက်လက်ရှာဖွေလျက်ရှိတာကိုသိရပါတယ်။စီမားတို့ရဲ့တပ်တူများအကြောင်းကိုဆက်လက်ပြီးဆွေးနွေးကြရအောင်။ဘိုးနဲ့တို့တပ်တူတွေမှာရွှေငွေပလက်တီနမ်လို့ပေါင်းဝင်ပါတယ်။ရွှေကိုတော့ကမ္ဘာငွေကြေးစနစ်မှာစံအဖြစ်သုံးသလိုလက်ဝတ်တစားဆေးဝါးနဲ့ဈေးများမှလည်းသုံးယူတယ်။ငွေကိုဓမ္မန်လုပ်ငန်းလက်ဝတ်တစားအသက်ပြောင်းအုပ်ခွက်စသည်တို့အတွက်အသုံးပြုလို့ပလက်တီနမ်ကိုတော့ဓာတုပိဒါလုပ်ငန်းဈေးနံလုပ်ငန်းဖန်မှန်လုပ်ငန်းရစပစ္စည်းလုပ်ငန်းနှင့်လက်ဝိညာအဖြစ်အသုံးပြုတဲ့အပြင်ဂျက်လီရင်ဒုံပြညာမှာလည်းပဲတန်ကြီးတက်ချင်းမှာကာကွယ်ရင်တုံ့လိမ့်ကြတယ်။ရွှေကိုတရုကျော်အဖြစ်ဒူးပေါ်ခြင်းမရှိပေမဲ့လည်းညချောင်းတွေကနေပြီးတော့မှကျေညာရှိနိုင်တဲ့အထွတ်လုံးကတော့အရင်မရပါဘူး။ဖုန်းနဲ့လူနဲ့တရုများတွေ့ရှိရတဲ့ဒေသနဲ့တရုပြင်းများကိုဆက်လက်ပြီးတော့ရှင်းပြပေးပါမယ်။ရွှေကိုကချင်ပြည်နယ်မေခမြင့်နဲ့၎င်းမြင့်တဲ့များဖူးကောက်ဆိုင်ဝမ်းရှိတနိုင်းခါနေ၎င်းမိလက်တက်များပူတာအိုဗမော်ကုရုချောင်းပြဒေသတို့မှာတွေ့ရှိရသလိုမြန်မာနိုင်ငံအောက်ပိုင်းမှာဆိုရင်တော့ပေါင်လောင်ကြောက်ကြီးနေရွှေချင်းချောင်းဝေကျုစုပြည်နယ်မှာရှိနေသောရွှေကျွန်းဒေသတင်တိုင်းတိုင်းဒေသကြီးတို့မှာရှိတဲ့ခဲမဖြူတူတွင်များစကိုင်းတိုင်းဒေသကြီးကောင်းလင်းမြို့နယ်ရှိကြောက်ကုရုတောင်တို့မှာလည်းပဲတွေ့ရှိနိုင်ပါတယ်ငွေကိုတော့ရှမ်းပြည်နယ်ဘော်တွင်ဘော်ဆိုင်နှင့်အနာသိကိတတူတွင်ပြည်နယ်ကိုတော့ပချင်းပြည်နယ်ဥကောင်းဆိုင်ဝမ်းနှင့်ဥရုချောင်းပြဒေသတို့မှတွေ့ရှိနိုင်ပါတယ်မြန်မာနိုင်ငံမှာတတူနှင့်တတူစင်များထုတ်လုပ်ရေးအထောက်အကူပြုရန်အတွက်မန္တလေးဒေသကြီးပြည်မနာမြို့နယ်အေလာအနီးမှာတတူဗေဒပြည်သူလာနေဖွံ့ဖြိုးရေးဌာနကိုတည်ဆောက်ထားကြောင်းကိုလည်းပဲလေ့လာကြည့်နိုင်ပါတယ်ဒီကနေ့စီမံလို့လေ့လာခဲ့ကြတယ်တတုနဲ့တိုးတက်ပစ္စည်းများတဲ့အမှတတုများဖြစ်သောတန်တတုရိုင်းနဲ့တန်ဆက်တတုတွေကိုလေ့လာပြီးတတုငယ်ပါတတုထက်များကိုလေ့လာပြီးသွားပြီးတန်မနယ်ခေါ်တန်မတ်တတုတွေကိုလည်းလေ့လာပြီးသွားပြီးအဖို့နဲ့တတုအကြောင်းကိုလည်းလေ့လာပြီးသွားပြီးဒါဆိုရင်တန်တတုရိုင်းအနေနဲ့ဘာရနိုင်ပါသလဲတန်စင်းရမယ်အဲ့တန်စင်းတွေကိုတို့တွေကတတုဆက်နဲ့ရောဆက်မဲ့ဆိုရင်ဘာရနိုင်သလဲတန်မနယ်မျိုးဒါဆိုရင်တန်စင်းနဲ့ရောမဲ့တတုဆက်တွေကဘာတွေလဲ
มะกะลีนีเกโรมิยาจาเนะถ้าสมมุติตะดุเลงเกบาตะดุถั่วดิกามาดิเลยคะนาเตตะมะนวยขอตะแมตะดุดิกาเจดีเนโรมิเกแมบิวโพนะตะดุดิกาก็ชวยเวตะดีเนซาเรจุถั่วดิผิดเจถ้าจ่องถ้าเรยะอะต้องเวบงโหเลเสียมากะมีโลโก ဒီနာတိရှင်အောင်ပြောပြပြီးပါပြီတွေ့ရှိရတဲ့သားတွေကိုလည်းပြောပြပြီးဖြစ်တဲ့အကြောင်းမလို့ဒီလုပ်ငန်းများဟာဆိုရင်ဒီတို့ထွက်များဆိုရင်နိုင်ငံရဲ့စီးပွားရေးလုပ်ငန်းကိုများစွာအထောက်အကူပေးနိုင်ကြောင်းပြောကြရင်းနဲ့သင်ခန်းစာအုပ်ဒီနေရာမှာပဲရှင်းလိုက်ပါမယ်မင်္ဂလာပါဆရာမဂျေဇုတမန်ရဲ့ဆရာမ မင်္ဂလာပါဆရာမဂျေဇုတမန်ရဲ့ဆရာမ